မင်္ဂလာပါခင်ဗျာစိုက်ပျိုးပျော်ရွှင်သိစေခြင်းစီစဉ်ရနေကြိုးဆိုပါရစေအခုကျွန်တော်တို့အဖွဲ့သားတွေရောက်ရှိနေတာကတော့တိုက်ချင်းမြို့နယ်မှာရှိတဲ့စိမ့်စုပြေစိုက်ပျိုးရေးချန်တန်းပါပဲဖြစ်ပါတယ်အခုဒီချန်တန်းမှာရှိတဲ့သမောခင်းတွေကိုကျွန်တော်တို့ရောက်ရှိနေတာဖြစ်ပါတယ်ဒါကြောင့်မလို့ဒီသမောကိုသမောပင်ကိုဘယ်လိုစိုက်ပျိုးရလဲသမောသီးတွေကိုအောင်မြင်အောင်ဘယ်လိုပြုစုရလဲဆိုတဲ့အကြောင်းတွေကိုဒီမှာရှိနေတဲ့တောင်သူကြီးတွေနဲ့တွေ့ဆုံပြီးတော့ကျွန်တော်တို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာစိုက်ခင်းများကိုတော့အကျယ်နှစ်ပေခွဲအနက်နှစ်ပေခွဲတူးပြီးတော့တူးလို့ထွက်လာတဲ့မြေနဲ့မြေဆွေးနွားချေတဲစတာတွေရောဆက်ပြီးနှက်ထားပေးရမှာဖြစ်ပါတယ်စိုက်ပျိုးရန်အချိန်နီးလာပြီဆိုရင်တော့စိုက်ခင်းတွေပေါ်မှာမျက်ချောက်တွေစုပုံပြီးမီးရှို့ပေးရမှာလည်းဖြစ်ပါတယ်စိုက်ခင်းတစ်ချင်းမှာတော့ပြိုးပင်တစ်ပင်သာစိုက်ပျိုးရမှာဖြစ်ပါတယ်စိုက်ပျိုးပြီးတဲ့နောက်မှာတော့အပင်ပက်ပက်လည်းကိုကောက်ရိုးများအုပ်ပေးထားရမှာလည်းဖြစ်ပါတယ်စိုက်ပျိုးပြီးရစားအပင်ငယ်လေးတွေကိုတော့တပတ်ကန့်ထိအမိုးမိုးပေးထားရမှာဖြစ်ပါတယ်။ရေကိုတော့မြေဆုံယုံလောက်လောင်းပေးရမှာဖြစ်ပါတယ်။အသီးများပြုတ်ခဲနေအောင်တီးတဲ့အပင်ရင်းကိုမြေဖိုခြင်းဒါမှမဟုတ်ရင်တောက်တံများထောက်ထားခြင်းတို့ကိုပြုလုပ်ပေးရမှာပါ။အပွင့်ပွင့်တဲ့အခါမှာပန်းတစ်ခိုင်ကိုအကြိုက်ဆုံးတစ်ပွင့်သာထားပြီးကျန်တဲ့အပွင့်တွေကိုချွေပစ်ရမှာဖြစ်ပါတယ်။ဒါမှသာအသီးတီးလာတဲ့အခါအသီးကလည်းကြီးမှာဖြစ်ပါတယ်။ပရမဟုတ်လို့နေတင်မောရတော့သူကကုံမြင့်တာတွေကြိုက်တာပေါ့ကုံမြင့်တာကြဲရအောင်အရင်ဆုံးပတ်မြောင်းသဘောမျိုးတူပြီးတော့အဲ့ထဲကမြေကြီးတွေကိုပြန်ဖို့ပြရဖို့ပြီးမှတစ်ဆင့်သူကအဲ့ကျွင်းလေးတွေမြေသားကြပြီးဆိုတော့မှကျွင်းတူအနက်ကိုပဲအဲ့လိုပဲအနက်ကို2ပြီးအကျယ်ကလည်း2ပြီးအဲ့အချိန်မှာမြက်တွေကိုလုံးအဲ့မီးရှို့ပြီးမှအဲ့လိုအေးလာပြီးဆိုတော့သူကအဲ့ပြရတယ်ကိုလုံးဖဲတော့ပြီးမှအဲ့ဒါအပင်ကိုပြန်ချအဲ့အပင်ဆိုင်တဲ့အခါမှာဘေးကဘာတွေထက်ထဲရသေးလဲ ညီဝောစာတွေဘာတွေထက်မှုလဲ ညီဝောစာကတော့စိုက်ပြီးလို့15ရက်လောက်နေတော့ကြက်ချီပွဲနဲ့ပလဲလေးနည်းနည်းထက်ပြန်ပြီးမှာကြက်ချီပွဲနဲ့ပြီးဟိုပိုးမွားကာကွယ်တာနဲ့ဆိုရင်တော့အောက်ကမြေအောင်ပိုးတွေဘာတွေရှိတာလဲအဲ့လိုမျိုးခုနကမီးရှို့လိုက်တဲ့မြေအောင်ပိုးတချို့ရှိလဲတွေ့ပါမလားအဲ့လိုမျိုးဖြူရတိုင်းပေါ့အဲ့ဒီသုံးထက်ပြောဟိုကမြေအောင်ပိုးတက်စီအဲ့ဒီအမုတ်လေးတစ်စုံတော့အဲ့လိုထက်အဲ့လိုအောက်မှာခံဒီဘက်မှာဆိုရင်တော့ကျွန်တော်တို့ဒါပေါင်ခံပြီးတော့အဲ့ဒီဂျားတဲ့တွေပဲရေအခု3ရက်တခါဆို3ရက်တခါပဲထည့်ပြပါမယ်။ရေသွင်းပြီးဆိုက်တာပေါ့။သူကတော့ရေအမြဲတမ်းသူ့နေရာမှာဝုတ်နေတော့အမြင့်ပုံပြီးတော့တည်လို့။ဟုတ်။ဆိုတော့ဒီစပြီးဆိုက်တဲ့အချိန်အားနေပြီးတော့အခုလိုအသီးတွေခူးလို့ရတဲ့အချိန်ပြီးဆိုရင်တက်တန်းဘယ်လောက်လောက်ပြီးစောင့်အောင်။ဒီကောင်ကစဆက်ပြီးအဲ့ထဲမှာပြိုးတယ်မှာစထည့်ပြီးဆိုရင်နှစ်လပြည့်တယ်နဲ့ဒီကောင်အပြင်ချလိုက်တယ်။အဲ့တော့3လကျော်ကျော်လောက်ဆိုတော့ဒီကိလေးအဲ့တော့ကျွန်တော်ကစိုက်တယ်ဆိုတာကအရင်ဆုံးပြိုးထားတာဟုတ်ကဲ့အရင်ဆုံးမျိုးကြည့်ဝင်ပြီးတော့အဲ့နဲ့ပြိုးထားတာပြိုးထားတော့အဲ့ထဲမှာ2လလောက်အဲ့ထဲမှာဟုတ်တယ်2လလောက်ထား2လလောက်ထားတော့ဟိုကျွန်တော်မြေချတဲ့မြေချပြီးတော့စိုက်တဲ့အချိန်ညတော့မှသူကတပေးပတ်နဲ့တူပြီးတော့သူ့ကိုမြေချပြီးစိုက်တော့ဒါပေမဲ့အဲ့ထဲမှာတော့2လပဲဟုတ်အဲ့ဆိုအဲ့ထဲမှာ2လရဲ့ကျွန်တော်ဒီမှာမြေမှာချစိုက်တာ1လရဲ့ဆိုတော့သူကအသီးစားအပွင့်စားပါတော့သမောသီးမှာကြောက်ရောက်တတ်တဲ့ယောဂပိုးတွေကတော့တစ်သီးရင်ပိုးရင်ဖြူငယ်ဖြုတ်စိမ်းပြတော့ပဲဖြစ်ပြီးတော့ကြောက်ရောက်တတ်တဲ့ယောဂပိုးတွေကတော့ခါးကြီးယောဂသမောကွက်သမောရွက်ကွက်ပြောက်ယောဂနဲ့သမောရွက်ကွက်ကြားယောဂသမောရွက်ကွက်ဝိုင်းယောဂတို့ပဲဖြစ်ပါတယ်ခင်ဗျာ